还没等到了你等我来飞机的龙龙刚刚干了干了一个 OK 不过等你欧洲就你们大会很多大部分第二次会让你们欧洲就出来了欧洲就把他贴住比如比如不留下来不打我估计要能留下来 OK 家里的奶奶就拿票票是多少如何来如果有几部戏的有几部戏的就第二次当兵的时候第二个把他不管我了Could prove to be very costly. The Myanmar players have started celebrating. Kong Jo Ming Lawa, Ramadan Tijana, who Polong, who pay you and Sakataga, your Dipolong.阿格达玛是啊，古嘛牛油的吧，是一个的啦，那里就地震了嘛。哦，他那啥个家了咯，是当江那边，是东北那边啥个家？哦，你晓得吗？是闽南那边，闽南那边啥？哦，龙岩那边，是啥比较？闽南那个龙岩。龙岩了。哦，哎，你嘛就是阳光台，阳光台比较嘛，但要比嘞，个啥物事？施工量是个啥物事？啥的情况呗？对，那一块啊，那一块龙岩，那一块是拉口了。就那在市场里那边的，而且嘛拉货，把我的嘛江南那边来的，都有个啥都有 local 了，都有 local 了。那边不留了，那边没得。办的是我，办的是我是吧 ？Mr. 办的是我，啊，这边那边的，广东那边的，跟我家那边都有个啥牌照。那你讲嘛，就那边的，有几点对了？啊，有几点？那是江南那边的嘛，我。OK， 那边有哦，有嘛牌照的。哦，是这样的呀。少的，那我们也有，俺俺里那办了。OK。哦，三个那个样的，不古不是。古个好，古个不咋了。OK。古那个啥不咋了？要单独外面直播。OK。哎嘛，古啥子比较嘛？登记去哪了？你登记要不要来看见了？国际联名那个办了。OK。就是我来问对面啊，我也问了，我拍不咋了。OK。这都拍的吧？完了，这都离拍嘞，这都。七十米的，对不对？再到高的。OK。完了之后，多来个家，你能往里边，就能往，你能往里边盖回来。OK OK。哎，所以你们那边也特别比较变故事，因为人家变回嘛，还是那么样。过去讲的过年嘛，对吧 ？OK。还有个啥？哎，我有嘛把比较，有嘛个啥个嘞？反正那个啥比较嘛，你新年等完的比较就看了。新年等完的话，你有嘛？这家里要嘛，就那试试看嘛。其实空降嘛，心里一定要玩。其实空嘛，啥比较在有人撇的。撇到撇到呢，这看来沿河那如果他妈沿河沙滩了，那湖南的这看来来了。沙咯，沙沙见到啊，沿不他妈那边啊，这靠过，不他妈总靠。那我讲见到哎，到处见到古道过，把我们那个啥子嘛，古道。发生了温暖了。发生了。啊，我沿太阳路，我现在心里啊，因为古温暖些的，那古汉冷了些的。啊。那古村的东西 ，OK， 对吧？都是石头。来有人地心里啊，给咱他妈一片的，把他妈都拨出来的，拨我们没得来过。我都拨出来，就那么十十的股，啊，十十股股的，拨出来菲律宾西街嘛啥了，菲律宾西街嘛啥比较，给他嘛啥比较 ，First Land 的我都下过，啊啊，拿来提的 ，OK， 拿来提。我拿来都叫了 ，95 是跟比较 ，97 八的也拿 ，97 八 ，99 嘛拿 ，OK， 可我都拍那卡叫了嘞，我嘛老多人眼中朋友的话给咱，我嘛朋友我记录下来，可多那路呗 ，hero 那路呗，就那摘的，来来，那老板给咱路记的摘的，他们哎，可叫了，我不如可他妈不得行，绝逼给咱比咱嘞，就那来给咱的，现在好费不了呀，给咱的，你这样就那拿来我们老板，哦，第。江波是刘伟东、刘伟姑，啊，他那姑少看了，你刚讲哪里啊？姑姑姑姑呗，姑姑了，在的，哎，不是姓哈。然后今朝准备要写嘞，十多年当嘛，啥比较？可是十零年接到，今朝写，来五写，写五张纸子嘞。OK， 感谢，都姑姑话来人好没 ？OK， 都要今朝多少忙了？哎，对，等于有点忙了，六级都忙了，今朝那
နောက်ပိုင်းကျတော့လူကြီးလူကြီးတွေရောကန်လည်းပြပါသွားတယ်မှာဟုတ်ဟုတ်အဲ့ကြောင့်ဟိုအခုဒီကစားသမားဘဝမှာပေါ့နော်တကယ်ဟိုဆရာပေါ့ကိုတကယ်ဟိုဟို level တခုရောက်သွားအောင်လို့တင်ပေးခဲ့ဆရာတွေဆိုရင်ဘယ်လိုတွေဖြစ်မလဲကျွန်တော်ကဆရာတွေတော့များပါတယ်ကျွန်တော်ကတော့ကြားဆရာအော်မြင်ဆရာတွေလည်းရှိတယ်သင်ဆရာတော့လက်ဦးဆရာတော့ဆရာဦးချက်ရှိတယ်ဟုတ်ပြီးတော့သူကကစံသွင်းခေါ်သွားပြီးတော့အဲ့မှာသူဆက်မအောင်လေအဲ့နောက်မှအဲ့မှာလူငယ်လေးဆိုရန်ကုန်တိုင်းကနေရန်ကုန်တိုင်းကနေမှလူငယ်လေးဆိုပါသွားတယ်ကျွန်တော်ဆရာလည်းကုံရှိပါဆရာအိမ်မောင်ကြီးဆရာအိမ်မောင်လေးဆရာကိုတေအောင်ဟုတ်တယ်အောင်ဟုတ်နောက်ဆရာဦးဆုံးတော့ဆုံးတော့ဒီကဆရာအိမ်မောင်လေးရဲ့ဆရာဦးမောင်လေးဆုံးသွားပြီကျွန်တော်ဆရာလေးဟုတ်ကဲ့ဆိုတော့စီကန်းနဲ့ပါနဲ့နေဝေးဖို့ပြောရတာပါကျွန်တော်ငယ်လေးအငယ်ဆုံးလေးဖြစ်နေတော့ဟုတ်ဟုတ်ကဲ့အဲ့ဒါကိုအခုရန်ကုန်တိုင်းမှာကစားခဲ့တော့အဲ့တုန်းကတို့လေရွေးစင်မှာပါလာတဲ့အထဲတွေကကစားသမားတွေပါတယ်ရောအဲ့မှာတသိန်းနဲ့ပဲဖြစ်ဖြစ်ဟိုပြန်ပါပါတယ်ရန်ကုန်တိုင်းကလည်းဒီမှာကျွန်တော်ရန်ကုန်တိုင်းရွေးပြီးတော့မကန်အောင်မကန်လိုက်ဘူးဆိုတော့ကျွန်တော်လေးညာခေါ်သွားတော့ကျွန်တော်ရန်ကုန်တိုင်းမကန်မဲပါသွားတာဟုတ်ဟုတ်ကဲ့လေးညာတောင်းပါသွားအချာမန်လီကလာခေါ်ဟုတ်ကဲ့နောက်နှစ်ပြန်လာမှာနောက်တစ်နှစ်ကျမှပြန်ကစားစကူနေအခုတိုင်းရနေပြီးတော့ဒီဘမ်းမောက်ကိုခေါ်သွားရဲဆိုတာလူကြီးအသင်းအတွက်ခေါ်သွားတာလူငယ်လူငယ်အသင်းလူငယ်အသင်းဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့တိုင်းပွဲကစားကိုကြော်လိုက်တာပေါ့တိုင်းပွဲကိုကြော်ပြီးတော့ဒီအဲ့ရနေပြန်တိုင်းပွဲပြိုင်ပွဲသွားပြီးပြန်လာပြီးမှအဲ့ဒီဥစ္စာပေါ့ရန်ကုန်တိုင်းကိုပြန်ကစားရဟုတ်ကဲ့ဒီမှာတိုင်းကြီးဟာစကူနေရဗရစကူနေရပေါ့နောက်မှာတိုင်းကြီးကိုကစားဟာနောက်93စီဂိမ်းပေါ့နော်ဟုတ်ကဲ့93စီဂိမ်းအကြောင်းလေးလည်းကျွန်တော်လည်းပြန်သွားနေတာပေါ့ဟုတ်ကဲ့93ဆိုလို့ရှိရင်တော့တကယ်တော့ကျွန်တော်တို့ကဟိုကျွန်တော်ညီမဘောလုံးပြိတ်သက်တွေအားကစားပြောရင်ကျွန်တော်ကရင်အောင်မြင်ခဲ့တဲ့အချိန်ကနေပြီးဂျားထဲမှာတော်တော်ကြီးကြာဆင်းသွားကြရယ်အားကစားလေကြာဆင်းသွားပြီးတော့မှ93မှာအခုတို့ final တက်တော့မှကျွန်တော်တို့ကတကယ်တမ်းပြောရင်ဒီထဲမှာရှိတဲ့လူတွေကတာမန်ပြိတ်သက်တွေပေါ့နော်အားကစားပြိတ်သက်ကတော့တိမှာပေါ့မြန်မာဘောလုံးမြန်မာအသင်းထူမှာစီဂိမ်းတော့ကစားနေရဆိုတော့မသိဘူးခစ်ကြီးကလည်းတော်တော်လေးဟိုသတင်းချက်လက်တွေပါရာတိတ်မရှိဘူးစိမရှိဘူးဆိုတော့ final ရောက်သွားတော့မှ final ကစားမဲ့ပွဲကို TV မှာလွှင့်မယ်ဆိုတဲ့ဟာကိုကျွန်တော်တို့တည်ရတာပေါ့အဲ့တော့မှလူတွေအကုန်လုံးကြကြတဲ့ဖြစ်သွားကြပြီးတော့ဖြစ်ခဲ့ကြတာပေါ့လေဆိုတော့အဲ့ဒီ93 C game အမှတ်တရတွေလည်းအခုပြန်ပြောပေးပါဦးအဲ့အခုအဓိကတော့အခုဂိုသမားအခန်းကဏ္ဍလို့ပြောလို့ရှိရင်ကျွန်တော်စိန်ဘူးနဲ့ကစားတဲ့ခါကျတော့ပယ်နယ်တီကစားရတာပယ်နယ်တီဆိုအဲ့ဒီမှာအခုလွတ်ခံစားရတယ်ခံစားချက်လေးတွေအဲ့ဒီအဲဟိုဟာလေးတွေပြန်ပြီးပြောပြပေးပါဦးအတွေ့အကြုံလေးတွေကိုတော်ဟိုကိုကြည်အောင်တော့လောက်အောင်လေဟုတ်ကဲ့ဖျားပဲတတ်နိုင်တယ်ကျွန်တော်ဖျားပဲစုတော့တော့ဟုတ်တကယ်ချင်းလည်းအကုန်လုံးပြောကျွန်တော်စုတော့မှကစားတော့ကိုတည်းစိုးရင်တော့မရှိဘူးလေကိုလောက်ထရိုင်လုပ်ခဲ့ပြီပဲလက်ကျင်ပေးခဲ့တာဆရာအေးမောင်လေးတွေပါဆိုထရိုင်ပြီးပြီဆိုကျွန်တော်သူများတွေပြီးသွားပြီပဲကျွန်တော်ကဆရာရင်းနဲ့ပယ်နေတယ်ပယ်နေကြတာသူကသူတို့ကလက်ဖက်တိုက်ကြီးချတာဟုတ်တော့ရှော့တော့ကိုတိုက်ရင်နောက်ဘက်ကျကိုကပြန်လဲနိုင်အောင်မကြောက်တော့ဘူးသူတို့ပြန်တိုက်ရတယ်အဲ့ကြအဲ့မှာသူတို့လုပ်ပြီးဆရာအေးမောင်လေးအကျိုးကျေးဇူးတွေပါတယ်ဆိုတော့ကျွန်တော်ပြီးရတဲ့ထရိုင်မောင်ဒီမှာတက်တက်လောက်တာလားဟုတ်စင်ခေါ်ပြီးတော့လုပ်တယ်ဆိုတော့ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုကြီးအဲ့ဒါကြောင့်ကျွန်တော်အတွေ့အကြုံဘယ်လိုခေါ်မလဲကိုယ့်ကိုယုံကြည်မှုရှိတာကြီးဟုတ်ကဲ့ယုံကြည်မှုရှိတဲ့ကြောင့်ပဲဘုရားဆုတောင်းပြီးဆက်လုပ်တော့ဘုရားကပါတော့ကိုကောင်းသွားတော့ဟုတ်ကဲ့ပနတိကန်တဲ့ဟာကိုတိတ်ပြီးတော့မတုံလို့မတုံလို့တော့ဟုတ်ဟုတ်ဒါပေမဲ့ဒီပွဲကလည်း semi final ပွဲလည်းဖြစ်တယ်ဟုတ်ကဲ့တော့ ancient thing လည်းဖြစ် ancient thing လည်းဖြစ်တယ်ကိုပြိသက်တွေလည်းရှိနေတယ်ဆိုတော့အဲ့ဒီ PR တွေပါရမခံစားရဘူးလားကိုနောက်ဆုံးကစားသမားတွေက PR ခံစားရဟုတ်အားဖြစ်တာပေါ့ဟုတ်ကဲ့ဘာမှပြိသက်ကိုလူမျိုးကိုလည်းအားပြည့်တယ်အများကြီးဆိုတော့အဲ့ကြပူအားရှိတယ်ဆိုဟုတ်ကဲ့ဟုတ်That could prove to be very costly. The Myanmar players have started celebrating. အမှန်နိုင်ပြီကျွန်တော်တို့ final ကို final ထိုင်းတယ် final မှာထိုင်းတယ်အပြန်လှန်မဲ့ကစားကစားပြီးတော့ကထိုင်းရနောက်ဆုံးကျွန်တော်ပြောလိုက်တယ်ကျွန်တော်တော့မှသိမ့်မကြည့်ဘူးဟုတ်ကဲ့ကျွန်တော်ကအဲ့ lucky goal လို့ဟာဟာဘာဖြစ်လို့လဲဆိုတော့နောက်ကျောင်းလမ်းမသိဘူးနော်ကယ်ဒီဆက်ခေါင်းထီပြီးတော့ဘောလုံးဒီဘက်တောင်းတာရောက်အဝေးတိုင်လမ်းမသိဘူးနော်ဒီအဝေးတိုင်တောင်းဝင်သွားဟာဟာตักล็อกลงครับสวยตักโยนมาราตุมองเช็ดลูกนี้ย้อยเข้าไปแล้วครับเข้าไปแล้วสวยงามเลยครับเกียรติศักดิ์เสนาครับเหลือเชื่อจริงๆครับคือตักล็อกลูกนี้นิ่มนะครับแล้วเกียรติศักดิ์เสนาบางมองเสยครับลูกนี้ย้อยเสียบเข้าไปเลยครับเสาสองอาจารย์เดมิลุไหนนะลูกครับကျွန်တော်အဲ့ဟိုထိုင်းသွားကစားကျွန်တော်ဝိုင်းဆဲရှာအဲ့လိုပြောလို့ဆိုပြီးတော့သူတို့ရအင်တာဗျူးရလဲမို့သူတို့အင်တာဗျူးလာတိုင်းလာလို့တော့လဲအဲ့လိုပြောလိုက်လို့ဟုတ်အဲ့တော့သူတို့ဟိုလဲပြန်လွှင့်တော့မှာတို့ဘက်ရောက်ဟုတ်ကျွန်တော်ကနောက်ပြန်ဝဲသွားတဲ့ခါကျရင်ဆဲကြတော့
โอเคโจจ๋าเราโจจ๋าบ่มาท่าเราเออไอ้เนาะกุจิเลยว่ามะลีมาตั้วตั้วตั้วกะซานี่เนาะกินนี่เอาตันตุเอาอยู่ไหลเวกุจิเลยออนไลน์ฮะแล้วชิงกูมากะซาดาซอนไลน์กูซอนไลน์กูซอนไลน์ฮะเอาวินเอาฮะวินเอาโนกูกูตักไลน์โนติมองท้องโนตะกะซาโอเคโอเคกูตัวชื่อติมองท้องหลองชื่อโอเคโอเคโอเคกูตักกะซากูเลยดูจนเนี่ยกูก็บอกว่าซีเกมอยู่ปลายเลยโอเคနော်အခုအဲ့93 season game ကစားရတယ်ဟောဆိုလို့ရှိရင်ဥမာ time မှာဆိုလို့ရှိရင် PR ဘွန်ပါတယ် PR ဘွန်ဆိုအချက်လည်းဇင်အောင်မှာပါတယ်နော်နောက်ပြီးတော့ကယ်ဒီဆက်ကတော့ junior ပဲရှိပါသေးတယ်အငယ်ပဲရှိတယ်နောက်ကျွန်တော် funny amount ရှိမယ်စင်ပါလို့ရှိရင်ဟုတ်ဟောဟိုကကျွန်တော်လည်းအတူကိုကထိုင်းနေ19နှစ်အောင်လည်းအတူကစားလာတဲ့ကောင်တိဆုံးတော့ဆုံးသွားပြီနောက်သူ့နာမည်ကဝရဟုနာမည်ဝရဟုကအတီးလေဝရဟုအတီးဘူးမအဲ့ဒါနာမည်တော်မေးသွားဆိုဟာဆုံးသွားပြီသူနောက်ဆုံး69စီးကိန်းမှာတွေ့တယ်ဟုတ်ကဲ့သူလည်းတော်တော်ပိန်ကြသွားပြီဘာဖြစ်လဲဆိုတော့အစာအိမ်ကဆူရချိုင်းလာကိုဆူရချိုင်းဆူရချိုင်းပူပူနဲ့ကက်တင်လေအဲတူတာဟာကျွန်တော်ဥစ္စာတွေတော့သိမမေးဘူးဟုတ်ကဲ့နာတီပေါင်တို့ပါနာတီပေါင်ဟာနာတီပေါင်လည်းသူနားပြီးတော့ US မှာကြောင်းသွားတက်လာလာပါလားနော်ဟုတ်အဲ့တော့အခုအဲ့မှာဖန်ဒီယာမတ်နဲ့စင်ကူကစားရဆိုဖန်ဒီယာမတ်ကသူရဲ့ top player ပဲသူလည်းဟိုဟော်လန်တွေပါမှာတော့သွားပြီးတော့ကစားနေတာဘာနာဆိုတော့ဆွန်ဒရမွန်တီတယောက်ရှိနေတယ်ဟာဟာအဲ့တော့အဲ့ဒီကစားသမားတွေကိုအခုဘလို့အခုအကဲဖြတ်မလဲဘလို့အကဲဖြတ်တယ်အခု rating ဘလို့ပေးမလဲသူတို့ကတော့ကောင်းပါကျွန်တော်တို့အများကြီးတာတယ်ဆိုတော့လည်းသူတို့ facility ကစတာတာဟုတ်ကျွန်တော်စီမှာကိုယ်စားကိုလည်းကျွန်တော်တို့ train စဆင်းတော့ဆိုကိုယ်အင်ဂျင်နဲ့ကိုယ်ဆင်းရတယ်ဝတ်စုံစုံမရှိဟုတ်ကဲ့ကိုယ်စုံကိုမျိုးနယ်ဥစ္စာဖြစ်ဖြစ်တန်းဥစ္စာဖြစ်အဲ့ဒါလေးနဲ့ဆင်းရတယ်ဟုတ်တယ်အခုကခလေးကြတော့ဘာမှမလို့သူတို့ဆို train whatsapp ကိုဆင်းရတယ်နော်ဟာရှိတယ်ပြီးကိုယ့်ဘုမရှော်ပါဘူးလောင်ရီပြီကျွန်တော်တို့တော့ကိုယ့်အမှုရှော်ဆယ်ပြီကိုယ့်အမှုရှော်ဟုတ်တယ်ဟုတ်ပဲအဲ့ကြီးကပါတော့အင်းကြီးကတော့ကျွန်တော်တို့ဘယ်နှဆုံပေးလဲအဲ့ဒီကလက်ရွေးစင်နှဆုံတော့ရမယ်နှဆုံရနှဆုံရဟုတ်ကျွန်တော်တွေ့ပါတယ်ကျွန်တော်တို့ဆိုရင်အင်းကြီးလေးဆိုတဲ့ခြေအင်းကြီးလေးတွေလွယ်တကူပြဲလွယ်တယ်ဟုတ်ကဲ့ဟုတ်ကဲ့စုပ်ပြဲလွယ်တယ်ပြဲသွားရင်လည်းဒီအပြဲနဲ့ပဲနောက်ပွဲကိုလည်းဆက်ကစားသူပေါ်ပေါ်လောလောမရှိတဲ့ခင်ဖြစ်နေတယ်ဒါတော့ဒီရုပ်သာပြည်ပြည့်ချုပ်တာပဲရှိဟုတ်ကဲ့ခိုင်သူစိုးစိုးချုပ်ကြတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်နိုင်ငံခြားပြည်သူဒီလို sponsor တွေပါလည်းမရှိသေးဘူးနောက်ပိုင်းမှသာဟုတ်ကဲ့ပေးတာဟုတ်ဟို sponsor ပေးတာတို့ကုန်းလာလုတ်ပေးတဲ့လူတွေကျွန်တော်တို့ဟုတ်ရတာပေါ့အဲ့တော့ကျွန်တော်တို့93တော့ကနီးပြားကြီးอ่ะ Mr. Warner Mr. Warner เนาะဟုတ်โอเคကျွန်တော်ဂျာမန်နီးပြားနဲ့မတွဲနေရမှာဟုတ်ကဲ့ဘာလို့ဆိုလဲ Barnes School ကလည်း Mr. Barnes School ကလည်းသူကလည်းဂျာမန်နောက်ကိုစိုးစိုးစီးကြတာ Warner အခုတွဲတော့လဲဒီမှာလေးနီးပြားလုတ်တော့လဲမစ္စတာကဟာသူတို့တွေလည်းဖြစ်ဂျာမန်တွေဂျာမန်တွေအစည်းကတော့ဆက်ဆက်သွားသွားချင်းတော့လေဂျာမန်သွားခဲ့ဘူးတော့ရုရှားဂျာမန်ဂျာမန်ကိုဘာနဲ့သွားသူတို့ဆက်ချောင်းနေအောင်ထရန်လူဆိုပြီးခေါ်သွားတာဩဟုတ်ကဲ့ဒီဟော်လန်တို့ပုံသွားတယ်ဘယ်လောက်ကြာခဲ့လဲကွယ်မှာအဲ့ဒီကျွန်တော်ပြန်လာတော့တလခွဲလောက်ကြာတော့တလခွဲလောက် training အဲ့မှာသွားတယ်လေ့ကျင့်တာဟာရုရှားသွားတယ်ရုရှားပြီးတာနဲ့အခုလည်းဒီလိုဘလူတွေပါသွားသေးလဲကျွန်တော်လည်းကိုယ်တော့ရင်ထွေးရယ်ကိုတမောင်သိရင်ဟုတ်ဆုံးရအောင်ကိုသမားတန်းနဲ့ဟိုကစားသမားတွေရောအာဖရိကကိုစွန်တန်းတွေအောင်ထွန်းထွန်းတို့ကိုလှမိုးတို့ပေါင်ထွန်းကိုလှမိုးနောက်ညီညီအောင်ကိုရဲထွန်းဟုတ်နည်းများတော့များများကြီးပဲမြင့်စောအောင်အောင်ကျန်တဲ့လူတွေရောပြန်စဉ်းစားပါရအောင်စဉ်းစားပါဟုတ်လွတ်ပြလွတ်လိုက်တဲ့အစီအစဉ်အမှတ်မိတယ်ဘာအစီအစဉ်လဲလွတ်လာလူငယ်ဥစားပေါ့ကျွန်တော် training တွေ့ပဲလေ training တွေ့ကြရအောင်ဆိုပြီးတော့လက်ပကံอ๋อဟုတ်ကဲ့ကိုအောင်ထွန်းလုံးကြတော့ကိုတို့ထက်နည်းဆော်မလားမသိဘူးเนาะ तू อ่ะတိုင်းဆော်တယ်ဒါပေမဲ့ကျွန်တော်တို့ဆက်ချောင်းနေမှာတူတူပါတယ်อ๋อဟုတ်ကဲ့လူစားသူတို့လည်းကျွန်တော်အဲ့ဒီမှာကျွန်တော်အငယ်ဆုံးပေါ့ဟုတ်နောက်မှမျိုးလိုက်ဘူးလို့ပါလားမျိုးလိုက်ဘူးကျွန်တော်တို့နေနေကြတော့ဟုတ်ကဲ့ဟုတ်ကဲ့ဗတ်တန်းတို့အောင်အဲ့တော့တော့တန်းတို့အောင်မျိုးလိုက်ဘူးပါလေပါလေဟုတ်အဲ့ဒီပြန်လာပြီးမှတန်းတို့အောင်တော့ကျွန်တော်တို့ဒီကာတာမောတက္ကစားမှာဆက်ချောင်းနေပြန်ပြီးတက္ကစားမှာအဲ့အခုကစားတော့စကစားတွေရလဲဒီဟိုဟာအတင်းမှာဆိုလို့ရှိရင် customer ပဲတောက်လျှောက်ကစားခဲ့တာလားဟုတ်ပါတောက်လျှောက်ဆက်ရတွေရလဲငင်းကျူးဆက်ရလဲ customer ပဲ trade customer ပဲတောက်လျှောက်နားတဲ့အထိပေါ့နော်ဟုတ်ဆရာလဲ customer ပဲကျွန်တော်ဆရာလဲဟုတ်ကဲ့ဘယ်ဦးဆရာလဲသူပဲတင်ပေးတာဟုတ်ကဲ့ဘာလို့တော့ဟိုတားတယောက်ဆိုတော့ကြည့်ပြီးတော့တေချာလောက်ခါစီကန်းအစတေချာဟုတ်ကဲ့
အဲ့တော့ကျွန်တော်တို့လေ့ကျင့်ကုန်ဆိုလို့ရှိရင်ကျွန်တော်တက်ကတော့ဘောလုံးဝင်မှဖြစ်တယ်နော်ဟုတ်ကဲ့တဲကွင်းကြီးဟုတ်ကဲ့တဲကွင်းကြီးတခြားအသင်းတွေလည်းတခြားနေရာတွေလည်းအဲ့တက်ကတော့ကွင်းမှာပဲတက်ကတော့ကွင်းမှာ training ဆင်းကြရနော်ဟုတ်ကဲ့ဘောလုံးဝင်နေပြီအဲ့ဒါပဲလောက်ရှိတာဟုတ်တဲကွင်းရမှာပဲဆွေးရဟုတ်ဟုတ်အဲ့တော့အဲ့ customer ကစားခဲ့တော့ဆိုလို့ရှိရင်အဲ့မှာအခုအဲ့ဒီခေတ်တုန်းကတော့အကျိတ်နဲ့ရှိတာဆိုလို့ custom ဆော့လို့ရရဲ့နှစ်သင်းကတော့အကျိတ်နဲ့ကာကွယ်ရေးကာကွယ်ရေးကာကွယ်ရေးနဲ့လည်းကစားရနော်ချုပ်ပွဲတွေဟုတ်အဲ့တော့ဟိုကကျွန်တော်မှတ်မိတဲ့ဆန်ဇက်ဖလားပွဲတစ်ပွဲရှိတယ်အောင်ဆန်းကွင်းမှာကစားတာလားမသိဘူးဆောက်လို့ရင်းတယ်လေဟုတ်ကဲ့အဲ့တော့ကိုဝင်းအောင်ကကတ်စတန်ကိုမရောက်သေးဘူးသူကဆောက်လို့ရင်းမှာပဲရှိတယ်တန်တူအောင်လို့ပွဲကလည်းတော်တော်အကျိန်နေပါပဲဟုတ်နောက်အခုလက်ရွေးစင်ရောက်လာတဲ့ခါကျတော့အဲ့ဆောဆောပြောတယ်ကိုတန်းတော်တို့မျိုးလိုက်ဝင်းတို့ပါတို့နဲ့အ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 တွဲပေါ့နော်ဒီမျိုးအောင်ဆိုဆိုပါမျိုးဆိုတော့ဆိုပါမျိုးဆိုမှုကြော်လည်းဆိုကျွန်တော်93ဖွဲ့9ရောက်လောက်ပါပါကြီးဟာဟုတ်ကဲ့ဟုတ်စတာဆိုမှုကြော်ပြီးတော့ဆောဘာမြေဆောဘာမြေပြီးတော့ကိုဆန်းဝင်ကိုဆန်းပြီးတော့မင်းစော်ဦးအဲ95 C game ပေါ့နော်ကျွန်တော်တို့အဲ့မှာအဲ့တော့အဖြစ်ပြက်ကိုလည်းတစ်ခါတော့ပြန်ပြောပြပေးပါအောင်ဒီ Vietnam နဲ့ပွဲမှာပေါ့နော် Vietnam ပွဲမှာပေါ့ပါအားတော့ problem အသိစိတ်လွတ်သွားကျွန်တော်ထိရင်ဒီအောက်ထိဆိုပြက်ရသွားတာဟုတ်ကဲ့သူကဘောလုံးပဲမဲဖမ်းတော့ဘောလုံးမြေမိတဲ့အခါကြည့်တဲ့အခါဒီကောသူ့ရဲ့ခြေဘွားပဲမြင်တာလူတော်တွေ့ရဟုတ်အဲ့ဒီထပ်ဆက်ပြီးရှောင်းလိုက်အောက်ပထီပြပြဲ့ထွက်သွားဟုတ်ကဲ့ပြဲ့သွားသတိလည်းပဲဘလို့လဲဦးပြဲ့သွားပြဲ့သွားတော့ဗျာဟုတ်နောက်သတိဝင်တော့ခြေောက်ကသူ့နေရုံသားရောက်တယ်ဟုတ်ဟိုသတိပြန်ဝင်သွားတော့ဟုတ်ကဲ့မထိပါဘူးမထိပါဟုတ်ရွယ်လိုက်တဲ့ပုံစံမျိုးတော့ပဲကျွန်တော်တို့လည်းမြင်ရတယ်လေနော်အဲ့တော့ကကျွန်တော်တို့ဘွဲကအဲ့ဘွဲကကျွန်တော်တို့က semi final ဘွဲလားမသိဘူး semi final semi final ဘွဲနော် Vietnam နဲ့ Vietnam နဲ့ဟုတ်ကျွန်တော်တို့နောက်ကိုအင်းနိုင်လဲနောက်ထပ်တစ်ခါချက်နေသွားပြီးတော့ကိုယောက်ဆက်တယောက်နဲ့တော်တော်တဲ့မမေကစားခဲ့ရတယ်ပွဲပေါ်ကျွန်တော်ကလေးဘွားတော့မတရားအပေးတာလေအဲ့တော့အခုတို့အဲ့မှာကစားတဲ့ခါကျတော့ဥမာကျမတို့ဟိုကတ်စတန်ရယ်ဆော့လုပ်ရယ်စသဖြင့်ပေါ့နော်ပြိုင်ဘက်ပေါ့ဒီပြည်တွင်းအမှတ်ပေးပလာမှာဆိုရင်ပြိုင်ဘက်ဟုတ်ကဲ့နော်လက်ရွေးစင်တင်းရောက်သွားတဲ့ခါကျတော့အသင်းပေါ့အသင်းပေါ့ကျွန်တော်အဲ့မှာအခုတို့ဟိုနည်းနည်းပွတ်တိုက်မှုတွေပါတယ်ရောရှိကြတယ်ဘာမှမရှိကျွန်တော်ညီကိုပဲကိုင်းထဲမှာသာတငယ်ချင်းဆိုဖြောက်လာဟိုနိုင်အသေးနိုင်ရေးပဲနိုင်ရေးပဲအချင်းချင်းညားထဲမှာဘာပြောတာမှမရှိဘူးညီကိုလိုပဲနေရကိုလိုကဟုတ်ကဲ့အဲ့အဖွဲတွေကဟုတ်အကိုတို့အဲ့အသေးနေရအဲ့အသေးပေါ့နော်ငွေခက်လို့ကျွန်တော်တင်စားပြီးပြောကြတာပေါ့နော်ဟုတ်ကဲ့အဲ့ဒီအသေးကအထိုက်အလျောက်အောင်မြင်မှုကိုရခဲ့တယ်ဟုတ်ကဲ့ရခဲ့တယ်နော်ပြိတ္တတွေချစ်ခင်အားပေးမှုကိုလည်းရခဲ့တယ်ဆိုတော့အဲ့ဒါကဟောဘာကြောင့်ဖြစ်မယ်လို့အခုပြန်တုံ့တုံ့မိလဲအကိုတို့ဒီအသေးလေးကိုပြန်ပြီးတော့ဟိုစဉ်းစားမိလို့ရှိရင်လေဒါတော့ကျွန်တော်တို့ဒီလိုဖြစ်လာတယ်ဆိုတော့လေတင်းတော့လည်းကောင်းတာတယောက်နဲ့တယောက်နားလည်းမရှိသေးဘူးညီကိုလိုပဲဖြစ်တယ်တော့သူ့เจ้าကိုသူကိုเจ้าသူသိရတယ်မသူဘလို့ကြိုက်တယ်ဘလို့ပေးနိုင်တယ်ဘလို့ပေးလို့ရမယ်အဲ့ဒါတွေအဲ့ဒါကြောင့်စုစည်းမှုပေါ့အာတင်းတော့အကောင်းအဖွဲ့စုစည်းမှုစုစည်းမှုအကောင်းလို့အဲ့ကြောင့်ဖြစ်လာမညီညွတ်ဘာမှဖြစ်လာမှာမဟုတ်ဘူးဟုတ်ကဲ့သူကညီညွတ်ဖြစ်လို့ဒါလို့ပဲဟဲ့ဆိုရင်အကောင်တော့ဆက်ရှိအောင်ပါတယ်မလို့ဘူးဆိုရင်မလို့ဘူးအဲ့လိုနေတာအာအဲ့တော့ဟိုကလေကျွန်တော်တို့ဒီဒီဘက်ခေပေါ့နော်ဒီဘက်ခေအတင်လူငယ်တွေပေါ့နော်လူငယ်တွေကြားတော့သူတို့ကအကိုတို့ခေတုံးကလူထက်ဆိုင်တော့ facility ဘိုင်းနဲ့ပံ့ပိုးမှုဘိုင်းနဲ့အများကြီးတော့ရလာခဲ့ပြီရတယ်ခဲ့တယ်ဒါပေမဲ့ဟိုအသင်းအနေထားအောင်မြင်မှုအဖြစ်ရဒါမှမဟုတ်ပြည်သက်ရဲ့ချစ်ခင်အပင်းမှုအပိုင်းကြတော့အကိုတို့တုံးကရခဲ့တဲ့လောက်အနေထားမျိုးမရှိဘူးပေါ့နော်အရင်အားရစရာမကောင်းဖြစ်နေတော့နော်အဲ့လိုလေးကျွန်တော်မြင်ရတယ်အဲ့တော့ဒီလူငယ်တွေရောလူငယ်ကစားသမားတွေရောအခုကွန်ဂျူရောအနေနဲ့ဘလို့အကျန်ဟိုအကျန်ညာမဲ့ဖြစ်ဖြစ်အကျန်ပြရတယ်တိုက်တွန်းလာလို့ဖြစ်ဖြစ်အဲ့လိုမျိုးလေးဘာပြောလဲကိုဝါသနာပါတဲ့လောက်ကိုလို့ပြီးတော့စီကန်းကြံနေဖို့ပဲကြည့်ရတယ်တရားတရားလည်းဟိုကျွန်တော်တို့တော့လို့ညီကိုလို့ဘာလို့လို့အတူလို့တော့တာဖြစ်ပေါ်တာအခုကသူတို့စိတ်တက်လည်းမကွဲပြားဘူးလေပြောတာအခုဘူးဆိုဘူးပိုကောင်းတယ်ဆိုသူတို့ပြီးပါထွက်ကစားနေဟိုစီးလုံးရတော့လေပြန်လာတဲ့ခါစီးလုံးလို့ကံတော့စီကလေးနဲ့ဒါပေါ့ဒါမှလည်းဟိုတော်သူတို့ကအခုသွားပြီလေသူတို့မိသားစုတွေလည်းကောင်းပါလေဟာဒါကျန်တဲ့လူငယ်တွေလည်းပြောတာမင်းတို့လည်းအဲ့လိုဖြစ်အောင်လုပ်ကို့ဘွားတို့တွေအောင်လုပ်ရတဲ့ခါလည်းစီကန်းကြနဲ့သုံးမဖြုံးနဲ့ဟာအဲ့ဒါကျတော့ဟိုကျွန်တော်တို့ကဒီအာကသားကိုပြောကြတယ်ပေါ့နော်ဒါပေမဲ့အာကသားတစ်ခုတည်းပဲကွက်ပြီးတိုးတက်အောင်လုပ်ဖို့ဆိုတာထက်ဆိုင်ကျွန်တော်အစအစအရာရာပေါ့နော်အဓိကစီးပွားရေးပေါ့တိုင်းပြည်ရဲ့စီးပွားရေးဘာညာစသဖြင့်ပေါ့အဲ့လိုမျိုးတွေတိုးတက်မှာပဲတိုးတက်မယ်လို့သုံးသက်တဲ့လူတွေလည်းရှိတယ်ဆိုတော့အဲ့ဒီပုံမှာဟိုကောင်ကျော်ဘယ်လိုမြင်လဲအဲ့ဒီအမြင်ကိုဘယ်လိုမြင်လဲဒီအာကသားတိုးတက်ဖို့ကျွန်တော်တို့အာကသားတိုးတက်ဖို့ဆိုတာ
ကျွန်တော်တို့ဘောလုံးပြောင်းလို့ဘောလုံးဝင်းရှိဘူးလို့လေဝင်းမရှိရင်ပထမတော့ကစားရမယ်ဟုတ်ကစားရတယ်အဲ့ကွင်းတွေရှိလာမှကစားရလူများလာမယ်အတိုးတက်လာအခုကများတာဖူဆယ်ကွင်းတွေပဲများတယ်အဲ့လိုဖြစ်ကွင်းကြီးကြတော့ဒီလောက်ကြီးတဲ့တုံတန်မလုံနိုင်ကြဘူးဟုတ်ကဲ့အခုကွင်းကြီးကြလာငားမယ်ဆိုတော့ဈေးကများတယ်အဲ့ဒါအဲ့ကြောင့်ကလေးတွေကလည်းပြောကြတာပေါ့ကစားစရာကွင်းအဲကွင်းရနောက်ပြီးတော့လူငယ်တွေလူငယ်လေးတွေဒီလူငယ်လေးတွေမှာကြောင်းပေါင်းလုံးပွဲတွေအရင်တော့ဆိုရှိတယ်ဟုတ်တယ်ရှိတယ်အခုဆိုရင်တိတ်ပြီးတော့မရှိတော့ဘူးရက်ွက်ပွဲညွန့်နယ်ပွဲခရိုင်ပွဲမရှိတော့တော့ကြောင်ဘယ်လိုဖြစ်လာလဲဆိုကစားသမားတွေကနည်းလာဟုတ်ကဲ့မမရှိကြောင်းကလေးကလောက်ပါမှာကျွန်တော်ပြောခဲ့သလိုပေါ့၄ဘီ၃လက်မ၄ဘီ၉လက်မ၅ဘီ၃ပြီးမှညွန့်နယ်ကြောင်းသားညွန့်နယ်အဲ့လိုမျိုးပြန်လုပ်ပြီးမှအဲ့ရထွက်လာတဲ့ကစားသမားတွေကိုကောက်တင်းကောက်ပြီးတော့မှစိတ်မရဟုတ်အကယ်ဒမီတွေလည်းရှိတော့ရှိတယ်ဒါပေမဲ့အကယ်ဒမီရလုံနိုင်စွမ်းရလဲအဲ့လောက်ကြီးမရှိနိုင်ဘူးနော်အကယ်ဒမီတွေလောက်မများဘူးတဲ့အကြောင်းဟုတ်ကဲ့ဟုတ်ကဲ့ရန်ကုန်ရှိတယ်ဗျာဟိုမြန်မာပေါ်လုံးဖွဲ့ချုပ်ရှိတယ်မန္တလေးရှိတယ်ပသိမ်ရှိတယ်အဲ့ဒါကြီးပေါ့ဟုတ်ကဲ့ဖွဲ့ချုပ်ပြီးပေါ့ဟိုဟာကွန်ဂျောဂူကသွားအနေနဲ့ကစားခဲ့တော့ဟာမြန်မာလက်ရွေးစင်အသင်းပေါ့နော်ဒီနောက်တန်းပေါ့နောက်တန်းမှာအခုစိတ်ချရတော့အကြိုက်ဆုံးလေးရောက်ဟာလေးရောက်တော့ကျွန်တော်ခုနကပြောသလိုပေါ့စုံမိုးကျော်ရှိတယ်ကိုရဲထုတ်လေးရှိတယ်ကိုရဲထုတ်က right back ကိုရဲ right back နောက်ဝင်းစော်ဦးကိုစန်းဝင်းစောပါမြင့်ကိုစောပါမြင့်ဆန်တဲ့ back လားဆန်တဲ့ back ဟုတ်ဟုတ်ဘယ်ဘက်မှာ left back ကစုံမိုးကျော်ကိုစုံမိုးကျော်ဟုတ်အဲ့ဒါအခုအကြိုက်ဆုံးဘာတန်းစိတ်ချစိတ်ချရတော့မို့နားလည်မှုအရှိဆုံးနားလည်မှုရှိဟုတ်ကဲ့တွဲလာတောက်လျှောက်တွဲလာတာတောက်လျှောက်အဲ့အခုရောဟိုဒီအာဂသာကဇာမဘွားနောက်ဆုံးနားယူလိုက်တာကျွန်တော်69မှာနားလိုက်69မှာနားလိုက်စီဂိမ်းမလိုက်တော့ဘူးကျွန်တော်ဒီအောင်ကစားလို့မရတော့ဘူးပြက်ခံနေပြီဆိုတော့ဟုတ်ကဲ့အဲနားလိုက်နားလိုက်နားပြီးတော့နိပြလိုက်ရအောင်ဟုတ်အဲ့ဒါနိပြအနေနဲ့တောက်လျှောက်ပဲအာဂသာလောကထဲမှာပဲတောက်လျှောက်နေနေကြတာနော်အခုထိပဲပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဟိုကလေအာရှချန်ပီယံဖလားအကြောင်းလေးတစ်ခုလောက်မေးချင်တော့ပါအဲ့ကျွန်တော်တို့ကကျွန်တော်တို့ကတ်စတမ်ဂျပန်မှာသွားကစားရတယ်ပေါ့နော်အရင်ဆုံးပထမတရုတ်မှာဟုတ်တရုတ်မှာနောက်ဆုံးဥစားပေါ့ကျွန်တော်ချစ်စပအောင်တဲ့တော့တရုတ်မှာကစားတယ်တလီယံမျိုးဒါလီယံပေါ့ဒါလီယံဟုတ်အဲ့ဒါပြီးမှဂျပန်ဟုတ်ကဲ့ဂျပန်ကကျွန်တော်ဂျူဘီလိုအီဝါတာဖြစ်ပြီးတော့ဟုတ်တယ်နော်ကာရှီမာအန်ဒလာစမဟုတ်ဘူးဟုတ်ကဲ့ဂျူဘီလိုအီဝါတာတရုတ်မှာတရုတ်မှာဟုတ်ကဲ့တရုတ်မှာတော့အဲ့ဒါအဲ့ဒီမှာဆိုရင်ကျွန်တော်ဘရာဇီအသင်းကပတန်ဒွန်ကာပါလေဒွန်ကာပါဟုတ်ကဲ့ကျွန်တော်အဲ့တော့အာဂသာဂျန်နယ်ဒီမှာတချို့မှတ်မိတယ်ကိုမျိုးလိုက်ဝင်ပြန်ပြောတာအမှတ်တရဟိုဒွန်ကာပေါင်ကြရဲကနေဘောလုံးထိုးရဲတယ်ဆိုတာပြောအခုရောအဲ့ဒီမှာဒီဒွန်ကာရုံးနဲ့ကစားခဲ့ရတယ်အဲ့ဒီဂျူဘီလိုအီဝါတာနဲ့ကစားခဲ့ရတယ်ပွဲပေါ့နော်အမှတ်တရလေးပြန်ပြောပါအဲ့ဂိုးစကောမမမိတော့ဘူးကျွန်တော်ဘယ်လောက်ဂိုးစကောကကျွန်တော် 4-0 နဲ့တူတယ် 4-0 နော်ဟုတ်ဒါပေမဲ့ကျွန်တော်ကတော့ဒီဒွန်ကာရဲ့ free kick နဲ့လုံးတော့ကောင်းကောင်းကာနိုင်ခဲ့တယ်ကာနိုင်ခဲ့တယ်ဟုတ်ကဲ့အဲ့ဟိုနောက်ဆုံးသူအဲ့တော့နီးပြစေကိုစေကိုကကျွန်တော်ခေါ်ဂျီဘီမှာကစားလို့ရတယ်လေလာမလားလို့မေးလို့ပြောတယ်လေကျွန်တော်ကိုယ်နိုင်ငံတော်ဆုံးမရအောင်လေအဲ့ကြောင့်အရင်ကောင်းတဲ့အခွင့်အရေးကြီးတခုနော်အဲ့ဒါအခုတွားကစားမှုမကြိုးစားခဲ့သေးလားဆုံးမမလို့တော့မလို့တွားလို့ရတာမလဲဘယ်မှမတွားဘူးဆိုတော့ဟုတ်ကဲ့စီကိုကခေါ်တာဟုတ်စီကိုကနေပြောလိုက်တာပြောတာ recommend ပေးတာ J League standard media ဆိုပြီးတော့အဲ့မှာကျန်တော့မတွားပါဘူးဒီလိုပါပဲ J League ကရန်စစ်မြင့်သွားပြီဟုတ်ဘရာဇီအသင်းကပတန်ကာဇူလို့ပါတော့ပါလေဟုတ်ကဲ့အဒွန်ကကန်နဲ့ဖရီကစ်နှလုံးဟုတ်ကဲ့ကာကွယ်နိုင်ရဲ့ဟုတ်ကဲ့ကာနိုင်ရဲ့ဟုတ်အဲ့တော့ကျွန်တော်တို့ဒီဘက်ကိုပြန်လာကစားမယ့်ခါကျတော့လေဒီဘက်ကိုပြန်လာကစားမယ့်အကြောင်းကျွန်တော်ကြားသလောက်ပေါ့နော်ဟုတ်ချင်ပါလေဟုတ်မယ်ဒါလေးကျွန်တော်အတည်ပြုချင်တာအဲ့တော့ကျွန်တော်ဒီဘက်ကိုလာပြီးတော့အက်ခံမယ်ဆိုလို့ရှိရင်အက်ခံကစားမယ်ဆိုရင်အကုန်ကြစိတ်တွေအများများတယ် host country ရတယ်ပေးရတယ်ဆိုတော့အဲ့ဒါကြောင့်လို့ကျွန်တော်တို့အရှုံးပေးလိုက်ရတယ်အရှုံးပေးလိုက်တယ်ပေါ့နော်ဆိုပြီးတော့ကြားတယ်အပြင်မှာအတန်းနေအဲ့ဒါတော့ကျွန်တော်ကကာနာနာမသိဘူးဗျာလူကြီးတွေဘာမှမသိဘူးကျွန်တော်တို့ကမကာတော့ပြီးသွားပြီဆိုတော့ပြီးတာပေါ့ဟုတ်ကစားသမားတွေကဒီလောက်ပဲသိလိုက်တယ်ဟုတ်ဘာကြောင့်ကျွန်တော်တို့လက်ခံကစားလိုက်ရဆိုလို့ကျွန်တော်တို့ကပြိသက်ကြတော့ဟာဒီဂျပန်အသင်းလာရင်လည်းကြည့်ချင်လို့ကျွန်တော်တို့ကစောင့်မျှော်ခဲ့တာလေခလေးဘွားဟုတ်ဟုတ်ဒါပေမဲ့အဲ့လိုဘာကြောင့်ဆိုတာမသိဘူးကျွန်တော်တို့ကဘာမှမသိဘူးကျွန်တော်အပြင်မှာကြားတဲ့အတန်တွေကရောအဲ့လိုမျိုးကြားမိလားကိုအဲ့ဒါတော့မကြားမိဘူးကျွန်တော်တို့ကလူကြီးဘာမှမသိတဲ့ဆိုတော့ကျွန်တော်တို့ကပေးမသိတော့ကျွန်တော်တို့ကဘောလုံးကံဖို့ပဲရည်ကြီးတယ်ဟုတ်ကဲ့ဒီကတော့ဟုတ်ကဲ့ဟုတ်ကဲ့မြန်မာလယ်ယူစဉ်ကိုသမဟောင်းကိုအောင်ကျော်ကျော်ကျွန်တော်တို့ကအဲ့ကလေးဘွားတော့ကြီးခဲ့ဘူးတယ်ကြီးခဲ့ဘူးရဲဆိုတာ TV မှာကြီးဘူးတယ်ကွင်းထဲမှာကြီးတယ်ဆိုလို့ရှိရင်လည်းဟိုးခတ်ဝိုးဝေးရကြီးရတာဆိုတော့ဟန်ပန်လောက်ပဲကြီးရတာအခုလို့တော့ဒီလိုမျိုးအနီးကပ်တွေ့ဘူးတာဒါပထမအဆုံးပါပဲက
ျွန်တော်ဟိုကျွန်တော်တို့ဝမ်းလဲဝမ်းတာလဲအခုလိုတွေ့ရတာဂုံလဲယူတယ်ကျွန်တော်တို့အချိန်ပေးပြီးတော့ဗောနော်အခုအလုပ်တွေအများများတဲ့ကြားတွေအချိန်ပေးပြီးတော့လက်ခံစကားပြောပြတာကိုကျွန်တော်တို့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဟုတ်ပါကျေးဇူးတင်ပါတယ်ကျွန်တော်လည်းဟုတ်ကဲ့ဟုတ်ကဲ့ပါ